တော့ကြီးများတယ်တော့ကြီးများတော့မိမဆိုဟိုမှာကြိုက်တာနဲ့ဒါမကြိုက်တာနဲ့နှာခေါင်းလေးကသွေနေမှတော့အာဟိုအရက်လေးရှည်နေမှတော့သူ့မှာသူ့ပေတံတော်တော်ရှည်တယ်ညားမယ်လို့ထင်တဲ့ဟာလည်းမညားဘူးမကြိုက်လောက်ဘူးထင်တဲ့ဟာနဲ့လည်းကြိုက်တယ်အဲ့လိုပေါ့အခုနောက်ဆုံးတယောက်တော့မိမဆက်ပေးသေးဘူးဟိုတော့တော့မိဆက်ပေးရင်ပြတ်လို့တဲ့မသိဘူးကျွန်တော်နဲ့မိဆက်ပေးရင်မပြတ်တဲ့တိုင်းပဲပြောအမမအမမဟုတ်သူကအဲ့လိုကျွန်တော်ရေးတာမဟုတ်ဘူးသူစီကသူကကျွန်တော်ဟိုကျွန်တော်ရောင်းပြီးတော့ရောင်းပြီးတော့သူပြန်ယူသွားလို့အဲ့ဒါပြောတာမကျင်းနေချင်တယ်ဟုတ်တယ်အဲ့ဒါကျွန်တော်ချင်းနဲ့လည်းပြန်ယူသွားရေးမဆိုးရမိုးဆိုတော့ကြားပြီးဟိုစားတွေ့ကြတဲ့အဆိုးတော့စားဖြစ်ပါပြီဆိုတော့ပေးတာဒီလိုပြောနောက်ဆုံးပြန်ယူသွားတာမဆိုးပြဘူးဟုတ်မဆိုးပြလိုက်ဘူးဟုတ်ကြိုက်ပါတယ်ကြိုက်တာပေါ့သူကအရင်ဟော်လိုနဲ့တီးပြရတဲ့ကြိုက်တာလေအဲ့ဒါအကြောင်းမျိုးကြောင့်မဆိုဖြစ်ရင်မဆိုဖြစ်ရင်လည်းအဲ့ဒါပြန်ပြီးတော့သူပြန်ယူပြီးပြန်ဆိုတာပေါ့အဲ့ဒါဟာဆိုရင်ဒီကနေ့ပြန်ပြရအများကြီးပေါ့အများကြီးပါပဲအဲဟိုပေါ့ဒီအဆိုးတော့ကျွန်တော်အဆိုးတော့စပြီးတော့အဲ့ပြန်ပွဲကနေစုရပြီကလေးရပဲပြောပါဆိုတော့ဖြစ်ကလေးရပေါ့2019လောက်ကလေးရစပြီးတော့တည်တာပေါ့နော်အခုတည်ပါပဲဟုတ်ကဲ့ဒီ music မျိုးစားလေးကတော့ဘယ်လိုဘယ်ဟာလေးကိုပြီးတော့ကြိုက်လဲကြိုက်တယ်ကျွန်တော်ပွင့်လို့အဲဘိုးပထမဦးဆုံးလက်ခံမလားပို့ကြိုက်တယ်အိုက်ခွေနဲ့သူ့ရဲ့ပရိသတ်စဖြစ်ရတာဆိုတော့လေအိုက်ခွေအရင်ကြိုက်တယ်ဒီဂျားတဲ့ဟာတွေကြတော့တိတ်မကြိုက်ဘူးပြီးအခုနောက်ပိုင်းခွေဒီအခုထွက်မဲ့ဟာကြတော့ကျွန်တော်အရင်နားထောင်ပြတော့အရင်တော့မှုလေးတွေခံစားမှုလေးတွေလည်းသူဟိုအရင်သူရှိတဲ့အရင်တော့မှုတွေပေါ့ပြန်ပြီးတော့ရတယ်လို့ခံစားရတယ်အဲ့တော့ဒီဟာလေးဒီခွေလေးတော့ကြိုက်တဲ့သင်းတွေများပါတယ်ဟုတ်ဒီခုခံရတယ်ဒါလို့သူရဲ့16နှစ်ပေါ့နော်ကျောင်းတဲ့တမီးပြီဟုတ်အဲ့ဒီအပေါ်မှာရောင်းစင်လေးနဲ့သူ့ရဲ့ဟိုစက်ပွဲတစ်ရှင်းနေတဲ့အဆောင်မှာပြန်လို့ပြန်မျိုးလေးထည့်တယ်ဆိုတော့သူကတည့်ရတိုင်းသူကအဲ့လိုသူနာမည်ပေးရတယ်ဆိုတော့သူ့မှာအဲ့ဒါခိုင်ခိုင်လုံလုံသူ့မှာအကြောင်းပြချက်တခုခုရှိပြီးသားပြီးမှသူ့ကိုမေးလိုက်အဲ့ဒါကျွန်တော်တိတ်တော့မသိဘူးသူက16နှစ်တမီးပြီသူရွေးတာတော့3-4ခုပဲကျွန်တော်တို့အရင်လာပြောတာလေတိတ်တော့မမှတ်မိတော့ဘူးအဲ့ဒီမှာဒီ16နှစ်မင်းမပြောလားဟာမင်းမပြောသူအဲ့လေကွန်ဖန်လုပ်မယ်ဆိုတော့မှနည်းနည်းအထူးလက်ထူးစမ်းတော့အန်အော်ရတာပေါ့ဘာကြောင့်လဲတော့မသိဘူးရှိရကျွန်တော်ဟိုကငါသူတပားတို့ပါတော့ကျွန်တော်ဆိုရရှိရဟိုကတော့ဒီသူရကျွန်တော်ရကိုမင်းသွေးရအခွေတဲ့ကအဲ2018လောက်ကထွက်တဲ့ခွေပေါ့လေအဲ့ခွေတဲ့မှာတော့သူရေးတာနှစ်ပုတ်သုံးဖို့သုံးလေးငါးဖို့တော့ဆိုဘူးပါတာဆိုပါအခုချိန်ထိဒါလူတွေဖြစ်ရတဲ့အကြောင်းလေးကျွန်တော်လားသူလားသူလူမျိုးကြီးဖြစ်တာသူမယူလို့ပေါ့ကြီးဆောင်ဘတ်ကြောင့်များတယ်ဒါကဘယ်လိုချင်းရတယ်တော့တော့မတရားအများကြီးပဲအဲ့ဒါတွေကအများကြီးပဲအဲ့လိုတော်ရင်မျိုးတော့ဟောတော့ကြီးများတယ်တော့ကြီးများတော့မိမဆိုဟိုကမကြိုက်တာနဲ့ဒါမကြိုက်တာနဲ့နှာခေါင်းလေးကသွေနေမှတော့အာဟိုအရက်လေးကရှည်နေမှတော့သူ့မှာသူ့ပေတံတော်ရှည်ရယ်မပြေဘူးလားသူအဲ့လိုပဲဝေးလေပတ်တယ်ဒီလိုပဲပတ်ပြီးပြေနေပါပဲသူကသူတောက်ချောင်းအင်တာဗျူးဖြည့်ရယ်လေခုနောက်ပိုင်းတွေ့တယ်သူပွဲတက်တာဒါဒီလိုပဲပတ်ဝေးပြီးပြေနေတယ်အဲ့လိုအဖြည့်အရန်တက်တာတော့သူ့ဝေါ်တဲ့ဝင်ကြည့်လေဒါခါလေးစာဖတ်ရင်တော့ကိုယ့်ကိုရှက်လာတယ်ကျွန်တော်ဟုတ်တယ်စာဖတ်နေနေအပေါ်နဲ့အောက်နဲ့ဘယ်လိုပြန်တွဲရအောင်လဲဒါခါလေးအဲ့လိုဘာလို့ဆိုလို့ရင်မလဲမသိဘူးအဲ့ဒါခါလေးမူးနေတဲ့အချိန်ဆိုပို့ဆိုဖတ်လို့မရတော့ဘူးသူစာတွေကသူနည်းနည်းပို့မြင့်တယ်တို့တော့မိတ်ဆက်ပေးနေတာကောင်လေးနဲ့ကျောက်လားတို့ဟောကောင်ကတောင်းနေတော့ကောင်လေးကျောက်ကောင်မလေးတွေဟုတ်လားဟုတ်ဘူးဟောဒီမှာရိုက်တော့ဒီကောင်လေးဒါဒီကောင်လေးကိုကြိုက်တယ်ဗျာမိတ်ဆက်ပေးနေတာကောင်ကြီးပေးပါတယ်တော်တော်များများသိတယ်ကျွန်တော်တို့သိတယ်တော်များများညားမယ်လို့ထင်တဲ့ဟာလည်းမညားဘူးမကြိုက်လောက်ဘူးထင်တဲ့ဟာနဲ့လည်းကြိုက်တယ်အဲ့လိုပေါ့အခုနောက်ဆုံးတယောက်တော့မိတ်ဆက်ပေးသေးဘူးဟောတော့ပြောမိတ်ဆက်ပေးရင်ပြတ်လို့တဲ့မသိဘူးကျွန်တော်နဲ့မိတ်ဆက်ပေးရင်မပြတ်တဲ့တိုင်းပဲပြောဘာလည်းလောက်ခံတာတခါတွေ့ရင်ဘာကျွန်တော်လာကြအဲ့လိုပဲသူကခံစားမှုတင်ညာကြီးဆိုတော့သူ့ကိုသူပြောတာအဲ့ဒါကျွန်တော်ပြောမှာမဟုတ်ဘူးသူခံစားမှုဘာဖြစ်လဲညာဖြစ်လဲပေါ့ရှိပါသူကအဲ့လိုပဲ
တော့မချစ်တက်လို့မဟုတ်ဘူးချစ်တက်လုံးလို့မရရနဲ့တူပါတယ်